ရင်သားကင်ဆာကုသမှုခံယူထားသူအမျိုးသမီးတွေအတွက်ရင်သားပုံစံအရှင်ထက်သွင်းဝတ်ဆင်နိုင်တဲ့ဘရာစီယာတွေကိုအခမဲ့ပေးရနေပါတယ်ဒီသတင်းကိုတော့ဒေါ်ရမင်ဦးရဲ့ပြည်ပကျမ်းမှာရှုစားနိုင်ပါတယ် ရှင်သားကင်ဆာဟာမျိုးသမီးတွေကြားမှာဖြစ်ပွားနှုတ်များသောကင်ဆာဖြစ်ပါတယ်အဲ့ဒီရောဂါကြောင့်ခွဲစိတ်ကုသမှုခံယူလိုက်ရတဲ့အမျိုးသမီးတွေအနေနဲ့စိတ်ပိုင်းဆိုင်ရာထိခိုက်မှုမဖြစ်အောင်ရည်ရွယ်ပြီးရင်သားပုံစံအရှင်ပါဝင်တဲ့အမျိုးသမီးအောက်ခံအင်ဂျီတွေကိုရွှေရောင်နှင်းစီကင်ဆာဖောင်ဒေးရှင်းကလှူဒါန်းနေတာဖြစ်ပါတယ်အမျိုးသမီးတိုင်းကတော့မိမိရဲ့ရင်သားဒီအလှပတရားပေါ့န
ရင်သားအတုကဲ့သို့ပေါ့ဆီလီကွန်နဲ့လုပ်ထားတဲ့ဖုန်းလေးနဲ့လုပ်ထားတာကိုအလွယ်တကူပေါ့သူကထုတ်ပြီးတော့ထုတ်လို့လည်းရတယ်ပြန်ထည့်လို့လည်းရတယ်ဝေးရမယ်ဆိုလို့ရှိရင်ကိုယ့်ကိုယုံကြည်မှုပို့ရှိတာပေါ့ရင်သားခွဲစိတ်ထားသူတွေအားလုံးအတွက်အတွင်းခံအရွယ်ဆုံးမျိုးစုံရှိပြီးနေမာနေသူတွေအနေနဲ့မိမိဝတ်တဲ့နံပါတ်ဘယ်ဘက်သို့မဟုတ်ညာဘက်ခွဲစိတ်ထားကြောင်းအမည်ရင်သားကူးသထားတဲ့နေ့ရက်လိပ်စာဖုန်းနံပါတ်ရေးသားဖော်ပြပြီးရွှေရောင်နှင်းစီဖောင်ဒေးရှင်းမှအခမဲ့ထုတ်ယူနိုင်တယ်လို့ဖုန်းနံပါတ် 0992539933 ကိုလည်းဆက်သွယ်နိုင်ပါတယ်။အိုင်ဒီယာလေးကတော့တကယ်နိုင်ငံတကာမှာတော့သုံးနေပါတယ်။ဒါပေမဲ့ကျမတို့ခီမိုသီရပီအတွက်ဆိုပြီးတော့ဟို training တခုသွားခဲ့ပါတယ်။အဲ့ training မှာသူတို့လောက်ထားလေး idea နဲ့မြန်မာပြည်မှာလောက်တက်တာလေးတွေပေါင်းစပ်ပြီးတဲ့အခါကျတော့ကျမတို့တွေတရားလေးတွေလောက်ခဲ့ပါတယ်။အဲ့တော့ဒါလေးတွေကလွယ်ပါတယ်ပိတ်ဆက်လေးတစ်ခုရှိမယ်ဆိုရင်ဆီလီကွန်လေးနဲ့ထည့်ပြီးတော့ဒါ breast အတူပေါ့နော်အဲ့လေးထည့်လိုက်မယ်ဆိုရင်ဟိုဝတ်လို့အဆင်ပြေပါတယ်ရင်သားကင်ဆာယောဂါကြောင့်ခွဲစိတ်ကုသမှုခံယူထားတဲ့အမျိုးသမီးတူကတော့အဲ့ဒီအမျိုးသမီးအောက်ခံအင်ကြီးတွေဝတ်ဆင်ထားတဲ့အပေါ်အခုလို့ပြောပါတယ်ခွာချမှုကတော့ဟိုအရင်ကဟိုဒီလိုမိုးရခင်မှာတော့နော်ဟိုဆိုဝတ်ရတာတိတ်ပြီးတော့အဆင်မပြေဘူးပေါ့နော်ဟိုကဒီကတစ်ဖက်ကမရှိတဲ့အတွက်ဟိုပေါ့ဟာနေတာပေါ့ချောင်းနေတာပဲလို့ခံစားရပေါ့စိတ်ထဲမှာတိတ်ပြီးတော့ဟိုပေါ့လေဟိုအားငယ်တဲ့စိတ်မျိုးလေးနဲ့တစ်ချက်ချက်တော့ဝင်တာပေါ့အဲ့လိုဖြစ်တယ်အခုဒီလိုဒီလိုဥစ္စာလေးကိုဝစ်လိုက်တဲ့အခါမှာတော့လုံလုံချုံချုံနဲ့ပင်ကိုတဘွားအတိုင်းရှိတဲ့အတိုင်းကိုခံစားမိရတယ်ပေါ့ရွှေရောင်နှင်းစီဖောင်ဒေးရှင်းဟာရင်သားကင်ဆာ၊သွေးကင်ဆာ၊တိမ်ကောင်းကင်ဆာတွေနဲ့ပတ်သက်တဲ့ပညာပေးအစီအစဉ်တွေလှုပ်ဆောင်နေတဲ့အပြင်ကင်ဆာယောဂကုသမှုတွေအတွက်လည်းဇယိတ်ထောက်ပံ့ပေးနေပါတယ်ကျွန်မရှင်မင်းဦးပါ